ုနေ့ကကျွန်တော်ပြောတဲ့အချိန်တုန်းကဒါကျွန်တော်မဲတော်မှာနေခဲ့တုန်းကအမိုးကြီးကြောင့်ပြောတယ်ပေါ့နော်အဲအဲ့လိုမျိုးအမိုးတွေဖာတီးတွေကကျွန်တော်ဘွားမှာအများကြီးအဲပြောရရင်ငွေစားဖေးတွေမိတွေပေါ့နော်အဲ့လိုတကယ်သွေးသားရင်းချာလို့မိသားစုလို့ခင်မင်ရင်းနှီးသွားတဲ့ chicken သွားတဲ့အဲ့လိုမိသားစုတွေကအများကြီးအဲနောက်တစ်ခုကပေါ့နော်အဲ့လိုဖွင့်နေအခုချိန်ထိကျွန်တော်ပြန်ဆောင်ခွင့်မရဘူးပေါ့လေအဲပွင့်လင်းပြောရင်ကျွန်တော်ကအချိန်ကာလတစ်ခုမှာဒါရေဆက်တစ်ခုကြောင့်မလို့သွားဆောင်ခဲ့ကြတယ်သွားဆောင်တဲ့ချိန်မှာလည်းကျွန်တော်ကအဲပွင့်လင်းကျွန်တော်ခံယူချက်ပေါ့နော်အဲ့ဒါအဲဒီစစ်သားဆိုရင်စစ်ဘိုလ်ဆိုရင်ပေါ့နော်တော်တော်များများကကြုံလိုက်ရတဲ့ချိန်မှာလက်လန်တယ်ဆိုတာလေအဲဒီကောင်ကြီးရဲ့အကျင့်နေဇိုက်တွေခဏတာပဲကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ရေရှည်ဆက်ဆံကြတဲ့အခါမှာအဲတော်တော်လေးအဲအချို့အဖွဲ့တွေကြာအခွင့်ရေးယူတာရှိတယ်အချို့ကြာမောက်မာရိုင်းဆိုင်နေပေါ့နော်အဲအဲ့လိုမျိုးအဖွဲ့တွေလိန်လေတဲ့အဖွဲ့တွေရှိတယ်အဲအဲ့ဟာကြီးအကြောင်းမလို့တို့ကတော်တော်လေးပြောရရင်မယုံဘူးပေါ့ဗျာဒါမဲ့အဲဒီစစ်ဘိုလ်တွေထဲမှာဩဒီလိုစစ်ဘိုလ်လည်းရှိပါသေးလားဆိုတော့အဲခန်းစားချက်မျိုးဖြစ်သွားအောင်ကျွန်တော်အမြဲတမ်းလုပ်ချင်ခံအဲ့လိုခံယူထားတယ်အဲ့လိုမျိုးပဲဖြစ်စေချင်တယ်ပေါ့နော်အဲအကြောင်းမလို့ဘယ်နေရာပဲရောက်ရောက်ကျွန်တော်ကအဲကျွန်တော်ရဲ့မိသားစုတွေနဲ့တွေ့တယ်လို့မျိုးပဲကျွန်တော်နေထိုင်တယ်ရင်းနှီးတယ်ဆက်ဆံတယ်ပြမှုလေပေါ့နော်ခံအဲ့လိုမျိုးခံစားချက်မျိုးပဲဖြစ်စေခြင်းတယ်အဲကျွန်တော်ကတသားတဲ့အမြင်နဲ့ရှိတယ်ဆိုရယ်ပုံစံမျိုးပဲဖြစ်စေခြင်းတယ်ဒီတစ်ခါပြောချင်တာလည်းအဲ့လိုပေါ့နော်အဲကျွန်တော်နဲ့တကယ်ကိုအရန်ကိုရင်းနှီးတဲ့တကယ်ကျွန်တော်ရဲ့အမေတယောက်လို့ဖြစ်ခဲ့မှုတဲ့နောက်ထပ်အမိုးကြီးတယောက်ပေါ့နော်ဒါလည်းကျွန်တော်ကကင်းပြည်နယ်မှာပဲနေခဲ့ရတာများတော့အဲကင်းပြည်နယ်မှာပဲကြုံခဲ့တဲ့ဟာပေါ့နော်အဲအဓိကကျွန်တော်ပေါ်ဆက်ကိုဒေသပေါ့နော်ပေါ်ဆက်ကိုဒေသမှာပေါ်ဆက်ကိုတမကုံကြီးမှာသူကဒီဈေးရောင်းတဲ့အမိုးတယောက်ရှိရပေါ့နော်အမိုးတယောက်ရှိရအမိုးကအရန်လည်းချစ်ဖို့ကောင်းတယ်အဲချစ်ဖို့ကောင်းတယ်ဆိုတာကျွန်တော်ကချစ်တဲ့မျက်စိနဲ့ကြည့်လို့ပေါ့နော်အရန်ချစ်ဖို့ကောင်းတယ်အဲပြီးတော့သူကအဲ့ဈေးတန်းမှာသူကအမြဲတမ်းဈေးရောင်းတယ်ကျွန်တော်ကခုနပြောကျွန်တော်ဒီရေစိတ်ဘက်ကနေတက်တဲ့ဂုံးတစ်ခုမှကျွန်တော်နေရတယ်ပေါ့နော်နေရတော့အဲကျွန်တော်အမြဲတမ်းအဲ့အောက်ကိုဆင်းပြီဆိုရင်အမိုးဆိုင်မှာနေတယ်ထိုင်နေစားတယ်တောက်တယ်အဲရင်းနှီးလာတဲ့ခါကျတော့ပေါ့နော်အဲတော်တော်လေးဟိုကျွန်တော်နဲ့နွေးနွေးထွေးထွေးနေလို့ရတဲ့အနေအထားကြီးဖြစ်သွားတယ်ပြီးရင်ကျွန်တော်အဖွဲတွေကိုကျွန်တော်အမြဲတမ်းမှားတယ်ပေါ့နော်လုတ်ပေးစရာရှိတဲ့ဟာကိုလုတ်ပေးပေါ့နော်အဲဆိုတာအလိုက်တိဖို့အလိုက်တိဖို့ဆိုတာအမိုးကတယောက်တည်းသူကအသက်ကြီးကြီးတယောက်တည်းဒီနေရာမှာလာပြီးတော့မိန်းမသားတယောက်တည်းဈေးရောင်းလာဖြစ်တဲ့အတွက်ပေါ့နော်အချို့အပိုင်းတွေမှာဒါကူညီပေးရမယ့်ဟာတွေရှိတယ်ပေါ့နော်ဥမာထင်းခွဲတာပဲဖြစ်ဖြစ်ပေါ့နော်အဲရေခတ်ပေးတာပဲဖြစ်ဖြစ်အဲဒါမျိုးကိစ္စမျိုးတွေမှာဝိုင်းကူလုတ်ပေးပါပေါ့နော်ကို့အိမ်လိုသဘောထားပါကို့မိသားစုလိုသဘောထားပါဆိုပြီးတော့ကျွန်တော်အမြဲတမ်းတွန့်တင်တယ်အဲတွန့်တင်တော့ကြောက်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုနေတာဖြစ်တဲ့အတွက်ကျွန်တော်အဖွဲ့တွေကကျွန်တော်နဲ့နေတာကြာတဲ့အချိန်မှာအဲ့လိုမျိုးစိတ်တွေခံစားချက်တွေကူးပြောင်းပြီးတော့ပါနော်သူတို့ကိုယ်တိုင်လည်းအမိုးပေါ်မှာအဲ့လိုမေတ္တာထားရတယ်ပေါ့အဲ့တော့မေတ္တာပြီးတော့မေတ္တာပြန်ရတယ်ဗျာအဲကျွန်တော်တို့အဖွဲ့ဆိုရင်အမိုးကလုံးဝကျွန်တော်က VIP ပဲသူဆိုင်ပါဆိုရင် VIP ပဲပေါ့နော်အဲတခါလေကြာရင်အဲ့လိုပေါ့အဲကျွန်တော်ဂုံးကနေဆင်းပြီးကျွန်တော်တခြားဂုံးနေသွားပြီးတော့ပြန်လာတယ်ညကြာရင်ကျွန်တော်ဂုံးပြန်မတက်နိုင်တော့ဆိုရင်အမိုးစီရောက်သွားအမိုးဘာရှိတော့ဘာချက်တော့အဲအဲ့လိုမျိုးပြီးအမိုးကအေးရှိတာစားသွားဘာတွေကြံထားလဲဘာတွေခြံထားလဲဘာတွေလုပ်ပေးမယ်သူဆိုင်ရဲ့ဈေးဆိုင်ဆိုတော့ဗျာချက်ချင်းဖောက်ပြီးတော့လက်ဖက်တုတ်ပေးတာမျိုးအဲ့တမင်းကြံတဲ့ဟာနဲ့ဆွဲတာမျိုးပေါ့နော်ပြီးရင်တခါကျရင်ကျွန်တော်ကအကုတ်ဂုံးပေါ်တိပြန်မတက်ဘူးအဲ့မှာပဲအိတ်တာအဲ့တော့ကျတော့အမိုးကအဲ့မှာသူအဲ့ရလေးသူခင်းပေးတယ်ဘယ်လောက်တောင်ကျွန်တော်ပေါ်ယုံကြည်လဲဆိုတော့သူပဆိုင်အိတ်ပေါ့နော်ပဆိုင်အိတ်သူဈေးဝယ်လာတိုင်းမှာပဆိုင်အိတ်ပဆိုင်ကြီးတွေပဲထည့်အဲ့အိတ်သူ့မှာခေါင်းအောင်မရှိဘူးမရှိတော့အဲ့အိတ်ကြီးကိုဒါတပတ်နဲ့ပတ်ပြီးတော့ကျွန်တော်ခေါင်းအောင်လို့လုပ်ပေးတယ်ပြီးရင် तू ကတော့တခြားဆိုင်တစ်ဆိုင်ပေါ့နော်တခြားမျိုးသမီးရှိရဆိုင်တစ်ဆိုင်မှာသူကအိတ်အဲကျွန်တော်အဲ့ဆိုင်မှာအဲမိုးကလေးကပြီးရင်ကျွန်တော်အထင်းမှာကျွန်တော်အိတ်ပြီးကြံခဲ့တယ်ပေါ့နော်အဲ့လိုပုံစံမျိုးအရန်ချစ်တာဆိုတာအဲပြီးတော့ကျွန်တော်အဲ့နေရာနေပြီးတော့တခြားဒီပိုင်ကုန်းမှာနေပြီးတော့မှကျွန်တော်လှုပ်ရှားထွက်ရမယ်ဆိုတဲ့အချိန်ကျနောက်တစ်ပတ်ပေါ့နော်စစ်စင်နောက်တစ်ပတ်လှုပ်ရှားထွက်ရတဲ့အချိန်ကျတော့ဒီလိုပဲလीနော်တာမီးတွေပြန်တွေ့တော့ကျတော့အဲချစ်ကြခင်ကြပေါ့နော်အဲအဲ့မှာကျွန်တော်ကဈေးဝယ်ပါညာဆိုရင်လည်းသူ့စီမှာပဲဝယ်ဝယ်တဲ့ခါမှာလည်းသူကအမြဲတမ်းအပူတွေအစ်စ်တွေပြီးအများကြီးပဲပေါ့နော်အဲပြီးတော့အဲကျွန်တော်ကတခါလေးကျရင်ကျွန်တော်ကအရင်လိုမျိုး point ကုန်းမှာပဲနေရတာမဟုတ်ပဲတောက်လျှောက်သွားရတာဆိုတော့ကျွန်တော်ကတခါတနေ့မှသူ့စီကိုပြန်ရောက်တော့တယ်ပေါ့နော်ပြန်ရောက်တော့ကျတော့သူကအမြဲတမ်းမှကျွန်တော်တို့ရောက်ပြီဆိုတာနဲ့ကျွန်တော်တို့စားကြရီလုပ်ပေးရခုနကလိုအာလူကျက်သွန်အဲပြီးဟင်းချက်စရာတွေပေါ့နော်အဲဆန်စီစားအဲ့လိုမျိုးဟာတွေဝယ်တဲ့ခါတိုင်းမှာပဲဖြစ်ဖြစ်အဲတကယ်သူပေးတဲ့ဟာမျိုးတွေပဲသူကချက်ပါလေးနဲ့လုပ်လုပ်ပေးရပေါ့နော်ပြီးတော့ကျွန်တော်ကအဲ့လိုကျွန်တော်ကသူကနာမည်ပေးထားရှိရဘိုးကြီးဇီကွတ်ဆိုပြီးတော့ကျွန်တော်ညစုံမအေးဘူးအဲအဲ့မှာသူကလျှောက်သွားပြီးပြန်လာပြီဆိုတာနဲ့အဲသူစီမှာအိတ်ဆိုတော့ညကြမှာကျွန်တော်တွေ့ရများတယ်ညနေမှာတွေ့ရများတယ်အဲ့တော့တနေကုန်ပျောက်တယ်တနေကုန်ဘုံမှာအိတ်တယ်ညကြရင်သူစီရောက်လာပြီအဲအဲ့လိုမျိုးဆိုတော့သူကဘွေးစည်းကွက်ညကြမှာထွက်တဲ့ကောင်ပေါ့ဘွေးစည်းကွက်လို့ပဲခေါ်တယ်ခေါ်ပြီးတော့အဲ့လိုပေါ့ကျွန်တော်လှုပ်ရှားရီသွားတဲ့ခါမှာလဲကျွန်တော်ကအဲ့ခွေမှာကျွန်တော်ကနေရာစုံသွားရတာဗျာအဲဒီဘက်ဆိုရင်အဲမော်လောတို့ဘာလို့ပဲသွားတယ်အဲဒီဘက်ဆိုရင်လွဲမှုဆုံးမှုအဲအဲ့လိုမျိုးဘက်တွေအထိအစုံနေထိသွားရတယ်ပေါ့နော်ဟိုဘက်ဆက်သွားမှာဆိုကျွန်တော်က
ရွှန်းစလင်းပြီးရင်ခုနလိုတိရပင်ကုန်း269923တန်လွင်ကမ်းခြေအဆက်တွေထိကျွန်တော်ကအဲ့လိုတွေတွားရတာဆိုတော့အဲတစ်ခါတစ်ခါတွားပြီဆိုရင်သူ့စီပြန်ရောက်ဖို့ကဒါရက်တွေအများကြီးကြာပြီးမှပြန်ရောက်တာရှိရပါတော့အဲ့လိုမျိုးဆိုရင်ကျွန်တော်ငတ်တဲ့နေရာတိုင်းကိုသူကကျွန်တော်စီကိုပါဆယ်မရောက်ရအောင်ဖို့ပါဆယ်ဘုံလေးပေါ့နော်ကျက်ဖာဘုံလေးရန်ရန်ဘုံလေးအဲ့တော့မှတ်မှတ်ရအောင်ရန်ဘုံလေးနဲ့ဖို့ကျွန်တော်ကဘယ်တော့မှအရင်မတော့တဲ့တော့ကြာသူကကျွန်တော်ကိုစားစရာပဲဖို့အဲ့ဒီမှာခေါက်ဆဲချောက်ထုပ်တွေပါမယ်ငပိဘူးလေးတွေပါမယ်အသင့်စားတဲ့ဘူးလေးပေါ့နော်အဲ့လိုလေးပါမယ်ပြီးရင်ငါတစ်တာဘူးလေးတွေပေါ့နော်ငါတစ်တာအဲအနီဘူးလေးပါမယ်အဲ့ပြင်စီဘူးလေးတွေပါမယ်အာလူးတွေပါမယ်ကြက်သွန်တွေပါမယ်ဘင်းချက်စရာနဲ့ပတ်သက်တဲ့ဟာတွေအဲ့လိုမျိုးတွေထည့်ထည့်ပေးရပါတော့ငချောက်တွေပါလေရစအဲ့အဲ့မှာပြီးရင်သူကရေးထားတာပိုကြီးစီကွက်ပဲပိုကြီးစီကွက်ကျွန်တော်ဘယ်နေရာသားသားအိုက်ပါစရာရောက်တယ်ရောက်တယ်ဆိုကျွန်တော်အဆတော့အံ့ဩတာပါတော့ဟာဘလို့ဖြစ်လို့ပေါ့နော်ငါလွယ်မှုသွားမယ်ဆိုလဲအမိုးကတိနေတယ်ငါဒီခုနလိုမုံလုံးကိုသွားမယ်ဆိုလဲအမိုးကတိနေတယ်ဟာဒီဒီဘက်ယူစလင်းဘက်သွားမယ်ဟော3400ဘက်သွားမယ်ဆိုလဲအမိုးကတိနေတယ်အဲ့လိုသွားတဲ့ခါတိုင်းမှာကတပတ်တစ်ခါနှစ်ပတ်တစ်ခါအဲ့လိုမျိုးပါစယ်ဘူးလေးတွေရောက်ပါစယ်ဘုံလေးတွေရောက်ရောက်တော့အမို့အဲ့နဲ့ပတ်သက်ပြီးစိတ်ထဲမှာလည်းတိတ်ပြော့ဟိုပါပေါ့နော်တန်တရားတွေဖြစ်တန်တရားဖြစ်တယ်ဆိုတာလေကိုကိုဝေခွင့်မရဘူးဘလို့ဖြစ်လို့တိနေရလဲပေါ့နော်အဲနောက်ကျမှကျွန်တော်ပြန်တိရတာအမို့ကတစ်ဖက်အဖွဲ့ကဒါအကြီးကဲရဲ့အမျိုးသမီးတယောက်ဆိုပြီးတော့တိရတယ်ပေါ့နော်အခုတော့အမို့လည်းအဲ့မှာမရှိတော့တော့ထင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ဒီလိုထုတ်ပြောတာပေါ့နော်အဲ့တော့ကြောက်အော်ဒါကြောင့်မလို့ငါတို့ဘယ်သွားသွားတိတာပဲပေါ့နော်အဲတိတာပဲငါတို့ဘယ်နေရာရောက်ရောက်သူကတိနေတာပဲပေါ့နော်အဲအဲ့လိုမျိုးအဲ့လိုမျိုးအထိကိုကျွန်တော်တို့ရင်းနှီးခဲ့ကြတာပေါ့နော်အဲပြီးတော့ကျွန်တော်ဆိုရင်အမြဲတမ်းဘွေးစည်းကွက်လိုပဲခေါ်တယ်အဲပြီးတော့ကျွန်တော်ပြန်ငယ်နီးအချိန်ဆိုလဲအဲ့လိုပဲပေါ့နော်အရန်ချစ်ကြခင်ကြတော့ကြတော့အဲတော်တော်လေးကိုသူကတန်ရုံးစင်ဖြစ်တာဗျအဲတခါတော့ဆိုရင်သူကအဲ့လိုပဲအဲကျွန်တော်စီရောသူကကျွန်တော်အဲ့လိုညဘက်ကြီးရောက်လာတဲ့အခါမှာသူကရွှေပြားပေါ့နော်တလောက်ရွှေအပြားအချက်လိုက်ကြီးဗျအဲ့လိုမျိုးပဲ့တဲ့ဟာလဲပဲ့မှာပေါ့နော်အဲ့လိုမြေကြီးနေတဲ့ဖုံနေသေးနေတဲ့အရှုံနေနေပေါ့နော်အဲ့လိုကတ်နေတဲ့ဟာပေးရပေါ့နော်ပြီးတော့ဟိုကရောပေါ့နော်ဖူကမင်တာတွေယူသွားအဲ့လိုနှစ်ချက်ပေးပြီးတော့ကျွန်တော်ဟာဘာလို့ဖို့လဲပေါ့နော်ကျွန်တော်ကအဲ့ချိန်မှာခွေးလို့နွားလို့ထားရတာလေဗျာတရားမလားထားတော့ဒီဟာကြီးနှစ်ချက်ကိုလေးလေးပဲမင်းကျွန်တော်ယူပြီးဘာသာလောက်အောင်မလဲပေါ့နော်အဲ့တော့ကျွန်တော်ကမယူအမိုးပေါ့နော်အမိုးဘက်ကိုကဘာလို့လို့ပေါ့နော်ကျွန်တော်ပေးကျင်တယ်ဆိုရင်ခုနကလိုစားစရာပဲပေးအဲ့လိုပြောမွအန်ဟောဟာဒီကောင်ဘလို့ကောင်လဲပေါ့နော်သူများရဲ့ဆိုရင်ဒါမျိုးလိုချင်လုံးလုံးပေါ့နော်နင့်ကြမှာဘလို့ဟာလဲပေါ့နော်ဟာမဟုတ်ကျွန်တော်အဲ့ဒါကြီးစိတ်ဝင်စားဘူးပေါ့နော်အဲကျွန်တော်ပေးချင်တယ်ဆိုရင်ကျွန်တော်အဖွဲ့အတွက်ကျွန်တော်အတွက်အဲ့လိုမျိုးဒါလောက်ငွေသားရည်လည်းစားလို့ရအောင်ပေါ့နော်အဲ့လိုမျိုးစားစရာကြီးပဲပေးပါဆိုတော့အမေကအဲ့ဒီနေကျွန်တော်အရန်ချစ်တာသူကအစကတည်းကသူကပြောတယ်ပေါ့နော်ငါ့ကိုမန်ရှာဆက်တစ်လုံးပေးရဲဘော်နှစ်ယောက်ပေးတောင်းပေးပေါ့နော်တောင်းပေးပြီးရင်ငါအဲ့ဂျောကိုတွေ့အောင်ရှာပေးမယ်ပေါ့နော်အဲသူတို့အင်ဂျင်တူရင်းနဲ့နေရာရှာရင်းနဲ့အမိုက်ဂျင်တူရင်းနဲ့ဒါတွေတွေ့ရလားဆိုပြီးပြောတော့ပေါ့နော်အဲအဲ့လိုဟာတွေအတွက်ကိုနင်တို့တက်မှာအတွက်လုပ်ပေးမယ်ကျွန်တော်အဲ့လိုမျိုးကြောင့်မကြိုက်ဘူးမကြိုက်ဘူးဆိုတော့သူကသူရကျင်ရမရကျင်နေပြီဆိုပေါ့နော်၎င်းနေသွားပြီးဒုက္ခခံနေနေပေါ့နော်တော့ကံပဏီနဲ့ကိုပေါ့ကိုရှိလို့ကိုပေါ့ကိုတုံးကျင်နေဆိုရင်တော့ကိုပေါ့ကိုရှာရင်ရှာပါတော့ပြီးတော့じゃအဲ့လိုမျိုးဆိုရင်လည်းဒါစစ်တက်ကကောင်းတယ်ပေးမှာမဟုတ်ဘူးဗျလက်ဝဲကြီးအောင်ပါသိရမလားအဲ့လိုမျိုးဆိုတော့မိုးတန်တရားတွေများလိမ့်မယ်ပေါ့နော်မလုံနဲ့ဆိုရင်ကျွန်တော်မလုံခိုင်းဘူးဒါပေမဲ့ကျွန်တော်ပြီးတဲ့ဟာဆိုလည်းကျွန်တော်မယူခဲ့မယူခဲ့တော့အမိုးကအဲ့ဒီနေရာကျွန်တော်အရန်ချစ်တာအရန်ချစ်ပြီးတော့သူကအဲကျွန်တော်စီကအဖွဲ့တွေကျွန်တော်တို့ဒီရန်ကုန်တက်ကိုပြန်ရောက်တဲ့အချိန်ထိသူကရန်ကုန်တက်ထိလာတွေ့တာရှိတယ်လာတွေ့တယ်ပေါ့နော်တကယ်ကိုချစ်ချစ်ခင်ခင်မနေနဲ့ပေါ့နော်အဲလာပြီးဆိုတဲ့ခါကျရင်ကျွန်တော်မနေနိုင်ဘူးသူကเออพวกว่าเองอ่ะตายไปไปได้ซี้กล้วยอีไอ้อะไรโยวะเนาะเออฉันก็เลยตู้ก็ตุ่ยสว่าเนี่ยอ้าโมเมบาญาเอออะไรโยวะยังชิดเสียกาวเลยโหตะเกโกเปียวๆชิชๆหนีเกยอะไรกาละดิวะเนาะพี่ว่าไอ้หลุမျိုးเฉินนี่ยောက်ได้เฉิงที่กูฉันก็ไอ้โมอ่ะดีโหลตะแฟอภเวกดีหลุမျိုးอิจิเกยเนี่ยမျိုးทมี้สว่าไม่ติดอูเปียตะเกโกตู้อ่ะตะเกโกเดเดเจปုံสันเนี่ยมาบาเลยทีเนี่ยวะเนาะบาเลยสว่าฉันก็เตยมูเนี่ยซาติเออติเลยสว่าเออมีนุดาเตยมูล่ะบูมูล่ะไม่ติดฉันก็ไอ้หลุပြောอูเปียเนาะเมโมอ่ะไอ้ไอ้หลุမျိုးแท้อ่ะอิจิเกยเนี่ยดีโหลหลูเดียวปะเนาะအဲ့လိုမျိုးပြောပြတဲ့ခါကျမှကျွန်တော်အံ့ဩလာပြီးတော့ကျွန်တော်စိတ်ထဲမှာအဲ့ခါကျမှရှင်းသွားတာ။အော်အဲ့ဒါကြောင့်မလို့ငါဘယ်သွားသွားတိနေတာပေါ့နော်။ငါဘာသာငါမောလို့သွားလဲတိနေတယ်။လွယ်မှုသွားလဲတိနေရပေါ့နော်။အဲ့လိုမျိုးအနေထားရတဲ့ကျွန်တော်တို့ခင်ခဲ့ကြရရှိတယ်။အဲ့အဲ့အကြောင်းကိုလည်းကျွန်တော်ပြောပြတဲ့ခါပေါ့နော်။ထူးခြားတာတခုကျွန်တော်ထပ်ပြီးတော့တိရကျွန်တော်ဒီဘက်စီဒီယံဝင်ပြီးတဲ့အချိန်မှာအဲ့အမိုးကြောင့်ကျွန်တော်စာရေးရပေါ့နော်။ကျွန်တော်ဘယ်လိုခင်ခဲ့တာဘယ်လိုချစ်ခဲ့ကြလဲဆိုတဲ့အကြောင်းစာရေးတော့အဲ့အောက်မှာတယောက်လာမှန်တယ်ပေါ့နော်။အဲ့ဒါဟိုဘက်အဖွဲ့ကတယောက်လာမှန်။အားတဲ့အဲ့ဒီတုန်းကပေါ့နော်ဘွေးစည်းကွက်ဆိုတာဒီအခုခုကျွန်တော်ပေါ့နော်အဲ့ဒီတုန်းကဘွေးလာပေါ့နော်ဘွေးကန်ကောင်းနေပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲ့အမိုးကဘွေးကိုဘာမှမလုပ်ဘူးမှားလို့ပေါ့နော်ဘွေးကပေါက်ဆက်ပေါက်ဆက်နဲ့ရှောက်သွားတာပေါ့နော်လူလေး၄-၅ယောက်နဲ့အဲ့လိုရှောက်သွားနေရပါလားရှောက်သွားနေရကျွန်တော်တို့အတွက်အခွင့်အရေးအများကြီးရတာအများကြီးရကျွန်တော်ကိုမိုင်းဆွဲဖို့ကျွန်တော်ကိုချောင်းပြီးတိုက်ခိုက်ဖို့ပေါ့နော်အဲ့အဲ့လိုမျိုးလုပ်ဖို့အခွင့်အရေးအများကြီးရတာဒါပေမဲ့အဲ့အမိုးကဓာတ်တယ်ပေါ့နော်စည်းကွက်ဆိုမလုပ်နဲ့ဆိုပြီးဓာတ်တယ်ပေါ့နော်ဟာအဲ့ခါကျမှကျွန်တော်အံ့ဩလာဒါတကယ်မေတ္တာတရားရဲ့အကျိုးပေးတဲ့ဟာပေါ့နော်။ဘာလို့လဲဆိုတော့အမိုးနဲ့ကျွန်တော်နဲ့ဒါအဲ့လိုတန်ရုံးစင်မဖြစ်ခဲ့ဘူးဆိုရင်ခုနအဖွဲတွေကကျွန်တော်ပြင်းမှာပြင်းရင်ကျွန်တော်ကလည်းတည်ကြတယ်ဘာမှကိုပြန်လို့နိုင်မှာမဟုတ်ဘူး။ဘာလို့လဲဆိုတော့ကျွန်တော်အဲ့ချိန်မှာတိတ်မတွေးဘူးဗျာသိရမလား။သွားခြင်းသွားလိုက်တာပဲလှုပ်ခြင်းလှုပ်လိုက်တာပဲ
အဲ့လိုမျိုးဆိုတော့ကျွန်တော်မှလူရင်အားလည်းတခါကြာဘလောက်မှပေါ့နှစ်ယောက်သုံးယောက်နဲ့လျှောက်သွားတယ်ခါကြာကျွန်တော်တယောက်ထဲနဲ့တနက်တက်တိုင်းလျှောက်သွားရင်သွားနေအောင်နော်ဒါပေမဲ့ကျွန်တော်အဲ့လိုလုပ်ဖို့အခွင့်အရေးကိုမိုးကမပေးဘူးအဲ့လိုမျိုးပေါ့နော်အဲဒါငါနဲ့တည်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲစီးကွက်ဆိုရင်တော့မလုပ်နဲ့ဆိုပြီးပြောတာအဲအခါကြာမှဩဟိုဒီမေတ္တာတရားပေါ့နော်ဟိုတကယ်ဒီလိုတန်ရောစင်တရားကငါအတက်ကိုပါကယ်ခဲ့ပါလားဆိုတဲ့ဟာမျိုးပြန်ပြီးတော့အဲစဉ်းစားမိတာပေါ့လေအဲတယောက်ကလည်းကျွန်တော်လမ်းမန်းတယောက်ကလည်းကျွန်တော်လည်းအရင်ရှင်းနေသွားရှင်းနေသွားအချိန်မှာပေါ့နော်ကံကောင်းလို့ပေါ့ဗျာပေါ့နော်အဲ့တုန်းကလေးကသာဒီလိုမျိုးကျွန်တော်တို့လက်လွတ်စပယ်အမိုးစကားကိုနားမထောင်မနဲ့လှုပ်ခဲလိုက်မယ်ဆိုရင်အဲဒီလိုမျိုးပြည်သူ့ဘက်ရက်တည်မဲ့ရာရှိတယောက်ဆုံးရှုံးသွားမှာပေါ့နော်အဲအဲ့လိုမလှုပ်ခဲလိုက်မိတာအဲတော်တော်လေးကံကောင်းနေအမိုးလည်းယေရှုတင်နေပေါ့နော်ပြီးတော့ဘိုးကြီးကိုလည်းယေရှုတင်နေအခုလိုမျိုးစီတန်လှုပ်ခဲတဲ့အတွက်အဲကဲလေးစားတယ်ပေါ့နော်အဲ့လိုမျိုးဒါအံ့ဩစရာဖြစ်စေဆိုတာလေအဲအဲ့တုန်းကမသိရပဲနဲ့အခုဒီလိုမျိုးလှုပ်လာပြီဆိုတဲ့အချိန်ကျမှဩငါဒီလိုမျိုးဟာတွေကအစလွတ်မြောက်ခဲ့တာပါလားဆိုပြီးတော့ပို့ပြီးတော့သိရတာပေါ့ဗျာအဓိကတော့ကျွန်တော်တို့နေရာတိုင်းမှာကျွန်တော်မေတ္တာတရားတွေနဲ့တယောစင်တရားတွေနဲ့တွားတဲ့ခါပေါ့နော်ခုလှုပ်နေတဲ့အလုပ်ကဒါခုနလိုလက်နဲ့ကင်ပြီးတော့ဒါလူတွေကိုအနေပေးနေတဲ့ဒုက္ခအဲဒုက္ခပေးနေတဲ့အလုပ်တွေလုပ်ခဲ့ရတယ်ဆိုပေမဲ့အဲကျွန်တော်ကိုလုံးဝအဲ့လိုမျိုးထိလိုက်တာမျိုးကနေလွတ်မြောက်အောင်ထိလုပ်ပေးနိုင်တဲ့အထိဒီမေတ္တာတရားကြီးမားတယ်ကာကွယ်ပေးတယ်ပေါ့နော်အဲ့မျိုးဆိုရင်ကျွန်တော်အနေနဲ့သတိရနေတဲ့အထက်မှာပါတယ်နောက်ဆုံးပြန်မဆုံးပြစ်တဲ့အထက်မှာလည်းပါတယ်ပေါ့နော်အဲ့စာလေးရေးတဲ့အချိန်မှာဆိုလဲချိုးကပြောကြတယ်နောက်ပြန်ဆုံကြပါစေပေါ့နော်ကျွန်တော်လည်းတကယ်ပြန်ဆုံချင်ပါလေအဲပြီးရင်အဲ့လိုပေါ့နော်အဲသူ့ကိုတွေ့တာနဲ့ကျွန်တော်ပြောချင်တာပေါ့နော်အဲ့တုန်းကအမိုးဇီးကွက်လို့ခေါ်တဲ့ကောင်ကအခုချိန်မှာကျွန်တော်အမိုးလိုဘက်ကိုပြည်သူဘက်ကိုကျွန်တော်ရက်တည်နေပြီပေါ့နော်အဲပြီးရင်ကျွန်တော်လုံးဝကျွန်တော်မကြိုက်တဲ့အလုပ်တွေကိုကျွန်တော်ဆွန့်လွတ်ပြီးတော့အဲကျွန်တော်ပြည်သူတယောက်အနေနဲ့ပေါ့နော်ပြည်သူတွေအားလုံးကိုအကျိုးဖြစ်စေမယ့်အလုပ်တွေကိုကျွန်တော်လုပ်နေပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်အဘဒရနဲ့ပြောချင်တာပေါ့လေနော်အဲအဓိကတော့ကျွန်တော်လည်းပြန်ဆုံချင်တယ်ဒါပေမဲ့မူကြီးလည်းခုချိန်ထိရှိနေသေးတယ်ဆိုရင်ဘေကင်းကျမစွာနဲ့နေနိုင်နေဆိုရင်ကိုပဲဒါကျွန်တော်ကကြည်နေရမှာပေါ့နော်အဲ့တော့ကျွန်တော်တို့တွေကဘယ်နေရာမှာဖြစ်ဖြစ်မေတ္တာတရားကအရန်အစွမ်းထက်တယ်အရန်စွမ်းအားကြီးတယ်ပေါ့နော်ကိုမမြင်နိုင်တဲ့အနေတွေကနေမှဒါတောင်မှပဲကိုယ်ကာကွယ်ပေးနိုင်တယ်ဆိုတဲ့အကြောင်းကိုဒါကျွန်တော်ကြုံခဲ့တဲ့တကယ်ကိုမမေ့နိုင်စရာအမှတ်တရအဖြစ်အနေနဲ့ကျွန်တော်အခုလိုမျိုးပြန်ပြီးဝင်ပြတာဖြစ်ပါတယ်အဲကျေးဇူးတင်ပါတယ်ဗျ